မျောလင့်ထားတာဆိုတော့အများကြီးစူးစမ်းထားတဲ့အတွက်ပြိသက်ကိုကြည့်စီခြင်းနဲ့ဟိုကိုစူးစမ်းထားတာလေးကိုပြိသက်ကိုဟိုကြည့်စီခြင်းတာပေါ့နော်အဓိကတော့အဲ့ဒါပါပဲဟိုပြီးတော့ဒီကားလေးကိုယ်တိုင်နဲ့အရန်ကိုရိုက်ခဲ့တဲ့နေရာမှာလည်းဒီကားလေးကကိုယ့်ဘဝအတွက်တကယ်ဟိုအခက်ခဲတွေရောတကယ်ပြောစရာမှတ်ကြရရောအများကြီးရှိခဲ့တဲ့ကားလေးဆိုတော့ကိုယ်တိုင်နဲ့အရန်ကိုပြန်ကြည့်ခြင်းနေပြီးပြိသက်တွေလည်းပြခြင်းနေပြီဟုတ်တယ်ဂျိုင်းတော့တော်တော်နာအဲ့တုန်းကအဲ့တော့မလို့ဟိုဟိုကတွေးမိရေပေါ့နော်ညီမကိုယ်တိုင်နဲ့ဒီအဲတာမဲလူတွေထက်ဒီလိုမျိုးအချက်မတန်တဲ့သူတွေချိုင်းတဲ့ကိုအသုံးပြုနေရတဲ့သူတွေဆိုရှင်ဘယ်လောက်များဒါဂျိုင်းနာမလဲပေါ့နော်ညီမတို့ဆိုတော့ဒါဟိုဒီရိုက်ကွေးကာလာပဲအသုံးပြုရဆိုတော့လေအဲ့အတွက်ဟိုစာနာအမိရယ်ကိုချင်းစာမိရယ်ဟုတ်ဆရာလေးဆရာလေးဆရာလေးခဲခဲရတော့တွားရည်လာရည်ဟိုညီမတို့ဖုန်ကြီးကျောင်းမှာနေရတာဆိုတော့လေအဲဖုန်ကြီးကျောင်းမှာထပ်ပြီးတော့ဟိုဒီကြိုက်ကူးတဲ့နေရာကိုဖုန်ကြီးကျောင်းမှာနေရရဆိုမြဲလို့စုနေရတာအဲ့တော့မင်းသမီးရည်ဆိုမင်းသမီးရည်အကုန်လုံးတခန်းပေါ့အဲ့လိုနေရတာပျော်မှုလည်းကောင်းတယ်ခါမှအဲ့လိုအတွေ့အကြုံမျိုးလည်းမရှိသေးဘူးအမင်းသားရည်ဆိုလို့ရှိရင်ဒရိုက်တာရည်အကုန်လုံးကလည်းအဲ့လိုအခုတင်ထားတာတော့ရှိရတယ်အကုန်လုံးစုနေရပျော်မှုလည်းကောင်းတယ်အဲ့လိုအမှတ်တရရည်ပေါ့နော်တကယ်ဆိုတော့ပျော်မှုလည်းကောင်းတယ်ပြီးတော့အခက်ခဲရတော့လို့တွားရည်လာရည်ဆိုလို့ရှိရင်လို့အဲ့ဟိုတွားရည်ဒီဆောင်းသူရွာတဲ့ကိုတွားရဲ့အခါမှာတကယ်ဆိုင်ကင်နဲ့တွားရတာဆိုင်ကင်နဲ့ဆိုအဲ့လိုတယောက်တစ်စီးစီအများကြီးညီမနောက်ကအမေတို့လည်းပါရတာမိတ်ကပ်တွေလည်းပါမယ်အများကြီးတယောက်တစ်စီးစီတစ်ခေါက်တွားရဲ့၃-၄စီးဟာတက်ပြန်၃-၄စီးအဲ့လိုမျိုးပါနော်တကယ်ဆိုင်ကင်နဲ့တွားရတယ်ပစ္စည်းရတယ်ညီမတို့ကရိုက်ကူးရေးဆိုတော့အများကြီးပေါ့ဒီခါလေးကျရင်ဆိုင်ကင်မရှိရင်လျှောက်ပြန်ရတာမျိုးတွေလည်းရှိရဲဆိုတော့အမှန်ကြရတော့အများကြီးပါပဲဟုတ်မအရန်ကောင်းတယ်တကယ်ဟိုအပြင်မှာကျတော့မအရန်လှတယ်လေကားထဲမှာကျတော့တကယ်ဟိုကုတိုးတကယ်ဖြစ်တယ်ပေါ့နော်ဟိုကြည့်လိုက်တာနဲ့တကယ်တခါလေးကျရင်မရှူတင်ထိုင်ကုန်မှာအဲ့လိုအဝိဇုံအပြည့်နဲ့ကိုတူပုံစံနဲ့ထိုင်နေတကယ်ယောက်ျားလေးလိုပဲမဟုတ်ကြည့်ရလုံးဝမင်းကလေးလိုမအုံဝင်လို့မထင်တော့တကယ်ကိုတူလိုပဲအဲ့လိုယောက်ျားလေးတယောက်ထိုင်နေတယ်လို့ပဲဆိုတာလေကာရက်တာတော့အရင်မိုက်တယ်ကိုတော့ကြွေခြင်းဝအဲ့တုန်းကအဲ့တော့ဟိုရိုက်ကူးရိုက်ကွေးမှဆိုတော့အမြဲတမ်းတူတူရှိနေတာဆိုတော့လေအမားတို့နဲ့ပြောဖြစ်ပါတယ်ဟုတ်အမားတို့ခုနှစ်ရက်နေဆိုရင်တနင်္ဂနွေလုံးမှယုံတင်တော့မယ်ဒီယူမပေါ်ကြတဲ့မျက်ရည်ဆိုရက်စကားလူအားပေးပါလို့ဒီကားလေးကကြတော့ဟိုဒရမာကားဆစ်ဆစ်လည်းဖြစ်တယ်ပြီးတော့ပညာရေးစနစ်ကိုပြထားတဲ့ကားလေးဆိုတော့ဟိုပရိသတ်တွေနေနဲ့ရှိရှိစီခြင်းနဲ့ဟုတ်